ကောင်းကျိုးချမ်းသာပေးမယ်ကုသိုလ်ကြတော့ပြတ်တောင်းစိတ်မပါပြတ်တောင်းလုပ်တယ်လုံးဝမလုပ်ခဲ့လဲနေတယ်ကောင်းကျိုးချမ်းသာပေးမယ်အလုပ်တွေကြတော့မလုပ်သည့်အတွက်ကြောင့်အဲ့ဒီကောင်းကျိုးချမ်းသာကိုရဖို့ဆိုတာအလှမ်းဝေးတယ်ပေါ့ဒီလိုဆိုလို့ဘာပင်မှမဆိုင်တဲ့လူဘာပင်မှဘာသီးမှလည်းရမှာပေါ့ဘာအစိမ့်မှမဆိုင်ဘာပင်မှလည်းပေါက်မှာပေါ့အဲ့တော့ကောင်းမှုမလုပ်လို့ရှိရင်ကောင်းကျိုးချမ်းသာပေးမဲ့အရာကကိုယ့်ဘဝမှာပေါက်လာမှာမဟုတ်ဘူးဒါကြောင့်မို့ဒါနကောင်းမှုမလုပ်ရင်လည်းအဖြစ်တရားဘဝမှာဆင်းရဲမွဲတေစားစရာမရှိတဲ့အနေအထားမျိုးအဲ့ဒီနေရာမျိုးရောက်သွားတာသီလမရှိသည့်အတွက်ကြောင့်ဖြစ်လာတဲ့အချိန်မှာယောဂါတွေထူပြောတယ်သုထာရလေးကုန်မြန်တယ်နော်အဲ့ဒါမျိုးတွေသီလပြတ်သွားပြီဆိုရင်လည်းပဲသီလပြတ်ခြင်းရဲ့ဆိုးကျိုးတွေဟာကိုယ်စီရောက်တော့ဒီလိုဆိုလို့နော်ဆိုးကျိုးတွေသာရပြီကောင်းကျိုးကကိုယ်စီမှာရောက်လာ